เอาเมย์ก็ได้คุยจะเราโกยกูเรียกเมย์จริงเนี่ยปีกันเลยยันเดียวตอนสามสุดจีอันนี้ปีเราที่ลุ่นตอนเรามาชีเร่ช่วยเกาเสียมาลูเวนเนี่ยตลาดเนี่ยเนี่ยเส้นไงยังไงนู่นตอนจำเราอยากชีเร่ดูทำไมเพ่งจุ้ยเลยตัวลามซ่าเจ้าเนาะสรุปไอ้เกี่ยวกับเราไม่จริงเลยเราพอบีอาตาเรียเล่หูนายไงยินเจ็บหูรู้ไหมพี่เจ้าบ้าสุดทุกส่วนทุกยินเจ็บหูปะเนาะสรุปผมมาปีมาก็สิบบาทเลย ก็บอกมาเย็นเย็นเจ็บหัวเส้นแต่ลมเนี่ยมาเลยเอ้าดีเสียสัวเต็มมาโอ้กงเกาเสียมีสิ่งเขาพามาเสียเสียกองลงนี่เลยฮะเลยคุ้มมาไปจ้าเลยบอกเปล่าเนาะฮัลโหลตอนสั้นสุดจีเนี่ยกงลงเทน่าซาจีนี่จ้าเขาพาของสองเนี่ยแล้วตัวรู้ไปเดียกหามาโอ้ไอ้หาโอ้เนี่ยเนี่ยบอกกูอเมย์อยู่ฮัลโหลมีตัวมีตัวอ่ะน่าจะเนี่ยไปด่าเรามาตัวไม่เปล่าเจ้าหนูรู้ยาสุมาจีบฮัลโหลเจ้าหนูรู้มอมยามาเนี่ยลิเซ่สิบเอ็
ဟိုမိမဘွားနိုင်ပေါ့ဗျာမိဖုရားအဲ့တော့ရာဇတ်ထွေးစီမှာသွားပြီးတော့ဟိုသူကဟိုချင်းချင်းတက်တယ်သူအဲ့ဒီကဟိုဒီဘကိုးကမြေသင်္ကေကိုစားကျင်တယ်ဆိုတော့အဲ့တော့ရာဇတ်ထွေးစီကိုကိုယ်စားလှည့်ပြီးတော့စစ်ဖြစ်နေကြတာဒီပလိုမက်လှည့်ပြီးတော့မြေသင်္ကေတော့တောင်းတယ်ဟိုကပေးလိုက်တယ်ဆိုတော့ဘလောက်ဒီဂျန်နရယ်မန်ဆန်လေဘလောက်ယဉ်ကျေးမှုကမြင့်တယ်လေအခုကျွန်တော်တို့ဘုံမှာလည်
ထမင်းစာဖိတ်တဲ့ဟာလဲမသွားခုနကကိုဦးပြောသလိုပေါ့သူတို့ဟာတော်တော်ကိုယဉ်ကျေးမှုအဆင့်တန်းနေနေတယ်လို့ပဲကျွန်တော်တို့မြင်နေတယ်ကိုကတော့ဘယ်လိုသုံးသပ်လဲသိလားအဲစစ်တပ်မှာဆိုတော့တပ်မတော်မှာဒီမှာအဲ့နှစ်၅ရာခိုင်နှုန်းတော့တပ်မတော်အရာရှိတယ်သူတို့လဲစစ်တပ်မှာတာဝန်ထမ်းဆောင်နေအတွေ့အကြုံရှိတယ်အုံနောက်ရှိတယ်အရေးချင်းရှိတယ်လူတူချင်းလူပုဂ္ဂိုလ်ကြီးပဲเนาะဒါကျွန်တ
ေးရင်သူတို့မသွားရဲဘူးနော်အဲ့တော့ဒီတက်မတော်သား25ရာခိုင်နှုန်းတော့လွတ်တော်ထဲမှာရှိတယ်တက်မတော်သားအရာရှိတွေကတူးချင်းအရေးချင်းဘလောက်ပဲရှိရှိတမ်းမီပေါ်မှာဘလောက်ဖဲစေနာရှိရှိသူတို့တက်ရဲ့ culture ကိုအမေတို့သူလွန်ဆန်လို့မရတဲ့သူတို့လာချင်တာတော့မှလာလို့မရအောင်အဲ့ဒါကျွန်တော်ပြောတာပေါ့လေအဓိကအခုဒီစစ်အာဏာရှင်စနစ်ကြီးကိုဝါဒကိုသူတို့အပြောင်းလဲဖြစ်လာတဲ့ခါမှာဒါနဲ့ဒီဒီမိုကရေစီအပြောင်းလဲကိုက်ညီတဲ့ culture ကိုလုပ်ဖို့လိုတယ်ကိုက်ညီတဲ့ဒီစစ်တပ်ရဲ့ဥစ္စာကိုလုပ်ဖို့လိုတယ်ဥပမာကျွန်တော်တို့ဟိုလေ့လာပူတယ်ဟာလာကျွန်တော်တို့အဲဒီပညာရှင်တွေထောက်ပြတဲ့ချက်ကစစ်ဝါဒကိုဖြစ်စေအောင်ဟိုအုံမြင့်ခိုင်အောင်ပေါ့လုပ်နေတယ်စစ်ကြောင်းတွေပဲအဲ့တော့စစ်တပ်ကတူတွေရဲ့တင်ယုံညွန့်နှန်းတွေကိုပြောင်းရမယ်ဒီနေ့မနေ့ကပဲသတင်းလေးကဆက်ဆက်ပြီးတော့ဗောနော်ဒီအမေရိကန်ကနေပြီးတော့ဗမာစစ်တပ်ကိုကူညီပေးမယ်တဲ့ဒီ non combatant ပေါ့ဗျာဟိုစစ်ပွဲဆိုင်ရာစစ်ရေးကူညီမဟုတ်ဘူးခဏက training တွေ capacity တွေလူသားအဲလူခွင့်ရေးနဲ့ဆိုင်ရာဘာသာရပ်တွေကိုတင်ပေးမယ်လို့သူထွက်တယ်အဲ့တော့အမေရိကန်ရဲ့ congressman တွေကလည်းဝေဖန်ထားတယ်မီဒီယာတွေကလည်းဝေဖန်ထားတယ်အခုဘာမှအပြောင်းလဲမဖြစ်သေးဘူးပေါ့ဗျာကျွန်တော်အမြင်ရကြတော့ဒီလိုပဲပမာစစ်တပ်ကခုနကပြောသလိုတော်တော်အခြေအနေစိုးနေတော့အမေရိကန်အဲ့လိုဝင်ထားတာတော့မမှားဘူးလို့မြင်တယ်။နှမင်းသူတို့တိတ်ပြီးတော့စိုးစိုးသွားသွားဖြစ်သွားမယ်လေ။အဲ့ဒီတစ်ချက်တော့မြင်တယ်။ကျွန်တော်ယူဆတစ်ခုကဒီစစ်တပ်ကတသွေးတံတမိတ်ကြောက်ထက်ဆိုင်အကြောက်တရားနဲ့သူတို့ကရက်တင်နေကြတယ်။အကြောက်တရားဆိုတာကဒီပေါ့အကြီးကိုအငယ်ကကြောက်တယ်။နောက်ထပ်ငယ်တဲ့လူကသူတည်းနဲ့ကြီးတာထပ်ကြောက်တယ်။အဲ့တော့ဒီ25ရက်တော့တက်မလာတယ်မသွားရတော့ကျွန်တော်တော့မအားဘူးဗျ။ကျွန်တော်အားဟောတာကကိုယ့်ဘက်ကတက်ရအောင်ဆောင်ကဒီစစ်တပ်ကိုစီယုံလို့ရမှာမရဘူးဆိုတာသူကိုယ်တိုင်မဆုံးဖြတ်နိုင်တဲ့ကိစ္စ။ဒါကျွန်တော်ဝေဖန်ရမယ်ပို့လင်းလင်း။ဒီတက်မလာတာအပြောင်းလဲလုပ်လို့မရတော့ဒီတိုင်းနဲ့။ကျွန်တော်ဘယ်နည်းနဲ့သွားမလဲ။အဲ Facebook မပြင်ဘူး။မပြင်ပါလို့မလဲ။ကိုယ့်ဘက်မှာပြတ်သားတဲ့ဆုံးဖြတ်ချက်ရှိရမယ်။ဒီဆုံးဖြတ်ချက်ကိုမပြနိုင်မယ်လဲတက်မလာသားကိုပြောင်းလဲလောက်အောင်စီယုံလို့မရနိုင်တော့ဘူး။ဒါနှစ်ပေါင်းကြာခဲ့26နှစ်လောက်ခဲ့ပြီ။ဒီချိန်မှာကျွန်တော်တို့ဒီနိုင်ငံရေးအတိုင်းမှာတိုင်းနိုင်ငံကပြတ်သားတဲ့ဆုံးဖြတ်ချက်ရှိဖို့လိုတယ်။ဘာဖြစ်လို့လဲဆိုတော့ပြောတာ59တွေပြင်ဖို့လုပ်တယ်436ပြင်ဖို့လုပ်တယ်ပြီးသွားရင်ဒီဟာကြီးကပျောက်သွားပြန်အတန်ပျောက်သွားပြန်အောင်။ဘာဆက်လုပ်မဆက်ဟာ strategy ကမရှိဘူး။ကိုကအဓိကကဒီနေ့ဒီချိန်မှာကဲနောက်ဆုံးကိုမှ target ထားလိုက်ကြိုးစားကြည့် scientific ဆိုင်လုပ်ကြည့်မအောင်မြင်ဘာလုပ်မလဲပြတ်သား။ဟုတ်လား။ဒူးတိုက်ပဲလုပ်မလား။ဒါလုပ်ရမတောင်းဝန်ရှိတယ်။ကျွန်တော်တို့လိုချင်တဲ့ဟာရှင်းမှာဘုရုပ်အောင်ဆန်းလို့ခေါင်းဆောင်မျိုးလိုချင်တယ်ကျွန်တော်ဒီနေ့ခေါင်းဆောင်မရတော့ပြတ်တတလို့တဲ့ခေါင်းဆောင်ဗမာကြီးမှာလိုလိုအပ်နေတယ်ဒီနေ့မပေါ်သေးဘူးမပေါ်တဲ့ခါကျတော့ကျွန်တော်နိုင်ငံရေးပြဿနာတော်တော်လေးကြီးအောင်မယ်ကျွန်တော်မြင်တယ်ကျွန်တော်အယူအဆတစ်ခုပြောပြရမယ်ဆိုလို့ရှင်ပါကျွန်တော်သုံးသက်ချက်ကတော့ခုနလက်ရှိဒီဥသမရဥသိမ့်စိန်သိမ့်စိန်လောက်နေတယ်အခုလွတ်တော်ဥက္ခရရွှေမန်းစစ်ဦးစီးချုပ်မင်းအောင်လာဒီသုံးကောင်လက်ထက်မှာတော့ကျွန်တော်တို့ဒီတွေ့ဆုံဆွေးနွေးရို့ပြန်လဲတက်မြတ်ရေးရို့နဲ့
ตั้วลงไม่ยามเลยเราจนเราไม่เทียนบาเปิลโลเลยสุดแล้วปีเกเรฮัลล่าลากาไปไม่เอาไหนกูแรงพี่อบีว่าไปฮัลล่าที่พ่อจีบมึงเชื่อกันอุบลิโอไม่เปลี่ยนเสียงอุดาลูดูอัดเท้าแข็งไปได้สุดตู้เสือจีจีเจ้าลงนี่เด็ดไม่เอาไหนกูแรงอ่ะมาออกมาไม่ติดเลยสุดแล้วดีลมโยลูดีเนี่ยรอด้วยส่งส่วนนี้ดีดองซานสุจีดีซาดาวเปิลไปเดมาลาจนเราไม่ทูซังเนาะน่าจะเชื่อกัน บาปเนี่ยเลยสุดแล้วจนเราถึงแก่นั้นด้วยส่งเปลี่ยนเลยมีอุตส่าห์เปลี่ยนเลยแต่ไม่รู้ว่าเราถึงแก่นั้นเราชนะสุดแล้วใช่ไหมคือฮัลโหลจนเราเรียดีดิโมคราซีกาลามาตัวเองก็ในตีว่าเลยฮัลโหลกูเป็นมันเลยแต่สาวเปียมันฮัลโหลดิโมคราซีแต่ฮัลโหลสัตว์ดีโอเปียระบบเปียฮัลโหลดีเปียอยู่ในเนี่ยเว็บพีพีฮัลโหลดีติมาพิวเรนเนี่ยฮัลโหลจนเราทำอยู่เลยเป็นมันเลยดิโมคราซีตัวเองก็เป็นมันเลยทำอยู่เลยเราเปียยันนี่ตั้งอุตส่าห์ส่ง
hala dai me phet la de a jano khuna so dilo be blao ji be di ko bak ga ho ho 3 pwan san 4 pwan san 5 pwan san me pyo pyo thamen sa we phait phait turu a ro turu ye ka cha turu ye nai ngai ka cha ma pyaung le a lo jano ro number 1 ga di me online a se u di chou lou ni du ywe jano ro bama bi ye nai ngai ya to tat mu shi ma mho da jam lo me online lo ho nout thwat pho jano ro taung so de di kaung le ya ba phit lo le so ro da tan shwe ye ko dai hala khan tha de kaung di kaung le lat that ma ro jano ro myo da pyan le tet myet ye ro myo da twei song swei ni pwae ye ro tat tat lo ma phet la da jano a myin a lo jano ro lu ru o tai twon chin na di kaung le lo mu shi u di kaung le ya a sit ya swe kaung le so le au sa o jano ro a pyet pyet ta ta jano ro thauk phaw bu lo la di sit ya swe kaung so lo ko ba ji a mu kaisa chin ni blo shi le ho di yak ka tu ye a myo thami ya ni bi ro di လွတ်လပ်တဲ့စုံဆိုင်ကော်မရှင်ဖွဲ့ဖို့လားဒီအဲ့ဒါတောင်းဆိုလာကြတယ်သူကော်မရှင်အဖွဲ့လိုက်တယ်သူ့အဖွဲ့ပြီးတော့ကော်မရှင်ပေါ့အခုကော်မရှင်ရဲ့အစီအခါစာထွက်လာတယ်ထွက်လာတဲ့အခါကျတော့ဟိုဘာကြီးတနတ်လူတယ်ပေါ့ဗျာဟိုဘာကြီးကတနတ်လူလို့စသားပြစ်တယ်ပေါ့ဆိုအဲ့ဒီဟာဇာလန်လောက်ထားတာပေါ့ဆိုတော့ဒီကော်မရှင်ကလည်းကျွန်တော်တို့ရှစ်ဆက်ရှစ်တုံးလို့ဟိုလားဆရာဝန
ปัญญาရှင်เตียวอ่ะไล่นาเมจิ้นวุฒิอกုံลงผ่องเปลี่ยนว่ะเลยไอ้หลูผิดนี่ล่ะบ่ตะเกรังก็ดากูบายุตัดท่าแล้วลดละคอมมิชชั่นทุกอ่ะจบไปแล้วกูเนี่ยมาลุกไปคอมมิชชั่นเนี่ยส่งแจกฉะก็ซัวอ่ะบ่ได้ดิอะกูไม่เข้าเลยดีคอมมิชชั่นอ่ะลดละคอมมิชชั่นบ่รู้ผิดมะเลยอุตส่าห์ซัวละกะไปดาละกะไปดาเลยอ่ะพี่เออลุกคุยคอมมิชชั่นน่ะแต่ไม่เข้าดากะดาเหลมหมดแต่ตะเผยดาลุกคุยคอมมิชชั่นลุกคุยคอมมิชชั
ဒီအုပ်ဒေသစိုးရစကြည့်မယ်ဘယ်လိုလုပ်ဆောင်ရွက်ချက်ရမလဲလူခွင့်ရေကော်မရှင်ကဟိုဟာဒီကန်တာတော့နာမည်ကလူခွင့်ရေကော်မရှင်ပြီးတော့လူတယောက်မတရားအသက်ခံလုံးတစ်ခွန်းမပြောဘူးဆိုတော့အဲ့ဒါမျိုးဟာဒါဝန်နေပါတယ်ဆိုတဲ့အားလေးတော့မလာဘူးကျွန်တော်တို့ဟူအမ်နက်စီတို့ဘာလို့ကအားတွေတည်တယ်မလားအမ်နက်စီကဗဒုမဖမ်းမယူဘူးသူကသူဆယ်ဖမ်းတဲ့နဲ့သွားတာလေအစိုးရတွေဟာမယူဘူးတဲ့က
ပြောတာပေါ့ဒီနေ့မှာလည်းဒီအချိန်လေးကအခုဒီစစ်အာဏာရှင်စနစ်ကြီးကိုဝါဒကိုသူတို့အပြောင်းပြောင်းပြီးတယ်ဟဲ့လားဟိုဘက်ကဖန်တာတဲ့လူတွေပြောတမတမတ်ပေါ့ဗျာဟိုမှာပြောကြတော့အဲ့လိုဖြစ်နေတယ်လေသူမလွန်ဆန်ရဲဘူးပေါ့နော်အထက်ကိုအထက်ကဆိုရဲဟာစကားဝိုင်းမှာပဲကျွန်တော်တို့ဒါလွတ်လပ်တဲ့ကော်မရှင်ဖွဲ့တဲ့နော်ပကောင်းဆုံးပဲလို့ကျွန်တော်တို့ပြောခဲ့တယ်ဟုတ်တာပေါ့ဒ
နေကိုပြန်ရောက်လာတယ်တတော်ရမယ်ကျွန်တော်တို့ဒါကျွန်တော်တို့ပြန်တွန်းရမယ်အာဘယ်သူဖြစ်ဖြစ်အဓိကတော့ကိုပါချီအမှုအပြင်နောက်စစ်တပ်ကနေလူတွေကိုအကြောင်းမဲ့နှိပ်စက်ပြီးတော့လက်လွန်ချင်လို့မဖြစ်အောင်ဒါကိုထိန်းသိမ်းနိုင်မှာအရန်အေးကြီးတယ်เนาะအဲ့ဒါကိုမထိန်းသိမ်းနိုင်တဲ့ဘေးတော့နောက်ထပ်ကိုပါကြီးတွေအများကြီးဖြစ်နေအောင်ပါပဲဖြစ်နေအောင်ပါပဲလေเนาะကျွန်တော်တို့ကခုနပြောလို့ပေါ့ဒီလိုမျိုးမဖြစ်အောင်လည်းပဲကျွန်တော်တို့ဒီနေ့ပေါ့နော်ဒီလူလူပြည်တွင်းထဲကလူလူပေါ့လူကလည်းခုနဒီနေ့ဟလာဟိုမတရားတာမတရားထုတ်ဖို့ပြောဆိုလို့ကျွန်တော်တို့လည်းအာထုတ်ဖို့ပြီးပါမှရှိတဲ့လူတွေကလည်းပဲထုတ်ဖို့ပြောဆိုဖို့လို့လာတယ်ဒါပေမဲ့ခုနပြောလို့ပေါ့ဟိုအခုဒီဟလာပြီးပါမှဒီမိုကရေစီလှုပ်ရှားနေတဲ့လူတွေဆိုလို့ဟလာပြီးခဲ့တဲ့အာအပတ်ကသူတို့လတော်မှာအတီးပြူလိုက်တဲ့ immigration law ဟာလူမှုကြီးကြေးရနေပြီးတော့လူမှုကြီးကြေးရဟာလာပြပကလူတွေကိုဟာလာမွားပြည်ရဲ့ပြန်ဝင်ခွင့်နိုင်ငံသားဖြစ်ခွင့်ဟာလာဒါတွေကိုဥပဒေနဲ့စနစ်တကျ systematically စနစ်တကျဟာ
ဟလာဒါဟိုးစာလောက်တာဗျနောက်သူတိုင်းပြည်ရဲ့တိုင်းပြည်ရဲ့ဖွံ့ဖြိုးတိုးတက်မှုတိုင်းပြည်ရဲ့အနာဂတ်တိုင်းပြည်ရဲ့ဟိုးစာကိုဒါဟိုးစာပိတ်လိုက်တာပဲဒိဋ္ဌိဆိုတာသူစဖွင့်တော့တိတော်မလားဦးအောင်မင်းတို့ကျွန်တော်တို့လာဆွေးနွေးတယ်ကျွန်တော်လည်းသွားကြတယ်ဒီပါအင်အားတွေလိုပါတယ်ဒီပါတွေပြန်လာပါပေါ့ဗျဒီပညာတတ်တွေတို့ကြောင့်ရှယ်လူတွေအေးအခုကြတော့ဒီပါကိုဘယ်လိုလုပ်လ
ကျွန်တော်တို့ကဗမာပြည်မှာမွေးတယ်ဟဲ့လားဗမာပြည်မှာနေခဲ့တယ်ဗမာပြည်မှာလူတွေဟဲ့လားပြည်ပမှာရောက်နေတယ်ဒီမိုကရေစီအင်အားစုတွေကနိုင်ငံသားမရဘူးဗမာပြည်ကိုဟဲ့လားဒီမှာပါပူစရာလို့လည်းအမေရိကမှာဒါပေမဲ့ကိုပြည်သူလူတို့ဒုက္ခရောက်နေမှန်းကျွန်တော်တွေ့နေရတဲ့ခါကြတော့အေးဘာပဲဖြစ်ဖြစ်ငါဒီမှာပြန်ပြီးလုံမယ်ပေါ့နော်ဆိုတော့အဲ့ဒါကိုဟို 56ရက်ကွက်တောင်တကုန်မှာလဲကျွန်တော်မှတ်ပုံတင်ခဲ့တယ်အလားတူကိုအောင်သူကြီးเนาะအစိုးရတို့အများကြီးကူပေးနေရတယ်အခုဟလာတို့ဘဟုဖွဲ့မှာမန်ပါတယောက်ပေါ့ခေါင်းဆောင်တယောက်သူ့ကိုလည်းမှတ်ပုံတင်ရချမပေးသေးဘူးအခုကျွန်တော်ပြန်ကြားကြီးပြန်စဉ်းစားစုံစမ်းကြည့်လိုက်တော့တော်တော်များများကိုချမပေးဘူးဒီကြားထဲမှာဟိုမခင်အောင်မအောင်ဗီဇာထုတ်မပေးဘူးကိုနိုင်အောင်တို့တို့ပြန်ဝင်လို့မရအောင်ထင်တယ်ဟလားအဲကို
င်းရတာဟိုသူတို့လိုချင်တာကိုရှိဖားမရှိဖားပဲလိုချင်တာဟိုမထဲမှာ MBC မှာလုပ်လို့လို့ကတော့သူတို့ပေးရတာပဲမဟုတ်လားဒါပေါ့ဒါပေါ့ဒါသူတို့တမရအချမ်းပဲလုပ်နေတယ်ကိုစိုးတို့ဆိုအကုန်လုံးသူတို့ပေးရတာပဲမဟုတ်လားဒါဟုတ်လားအဲ့လိုကြတာဘာကွာလဲဆိုဒီအစိုးရလောက်ရရှင်းရှင်းလေးပဲသူတို့ကရှင်းပြောသူတို့ကိုအကျိုးပြမဲ့လူကိုပဲသူတို့ကပေးမယ်အကျိုးပြတဲ့လူကိုသူတို့ကမပေးဘူးဆိုတာဒီအစိုးရရည်ချက်ပြတ်သားနေပြီမပြတ်သားတာကိုဘက်ကကျွန်တော်ကဒါရှင်းရင်းပြောရင်ဥတည်ရဲ့ဆိုရအောင်ကျွန်တော်ကစိတ်နာတဲ့ဆိုင်ကိုယ့်ဘက်ကအတိုက်ခံကောင်းဆောင်မပြတ်သားအတိုက်ခံမပြတ်သားတော့ကျွန်တော်ပို့ပြီးတော့စိတ်တွေမှခံစားရတယ်ကျွန်တော်တို့เนาะကျွန်တော်တို့ဒီចောင်းသားလူငယ်ကျွန်တော်တို့ចောင်းသားဘဝတွေကနေပြီးတော့ဒီစစ်အာဏာရှင်စန့်ကျင်ရေးကိုကျွန်တော်တိုက်ပွဲဝင်လာတယ်နေဆက်ရောက်တယ်အဲတော့တွေမှာလက်နဲ့ကင်ခဲ့တယ်နောက်ကလက်နဲ့မကင်မင်းနဲ့ဆက်လှုပ်ရှားခဲ့တယ်ဒီနေ့အထိပဲเนาะဒီနေ့ကမ္ဘာပေါ်မှာတခြားနိုင်ငံတွေဘာလို့တိုးတက်လဲဘာလို့အောင်မြင်လဲဒီမိုကရေစီဘယ်လိုကျင့်သုံးလဲကျွန်တော်တို့ကိုယ်တိုင်နဲ့လေလာတာမဟုတ်ကျွန်တော်တို့အဲ့ဒီရဲ့လူမှုလူနေမှုဘဝတွေမှာကျွန်တော်တို့ကိုယ်တိုင်အလုပ်နေစဉ်ဘဝတွေနေစဉ်လောက်ကိုက်စားတောက်နေရတာဆိုတော့ဒီတိုင်းပြည်မှာဒီနိုင်ငံတွေမှာတိုးတက်အောင်မြင်တာတွေကိုကျွန်တော်နိုင်ငံကိုဖြစ်စေခြင်းတယ်เนาะအဲ့ဖြစ်စေခြင်းနဲ့စေနာကြောင့်ကျွန်တော်တို့ကပြန်ခြင်းနဲ့ပြန်လုပ်ခြင်းတယ်ဒီမှာကျွန်တော်တို့ကနေကျွန်တော်တို့ရက်တီလို့ကိုယ့်ကိုယ်အေးစေနေလို့ရတယ်ဘဝမှာဟိုမချမ်းသာတာတော့မှလူတန်းစီလူတန်းစီစီကျွန်တော်တို့နေနိုင်တဲ့လူတွေကြီးပဲဒါပေမဲ့ကိုယ်တိုင်းပြည်ကိုဟိုပြန်ပြီးတော့ကပ္ပအစိမ့်နိုင်ငံဖြစ်စေခြင်းတို့ဟိုကျွန်တော်တို့ကိုယ်တိုင်ကြောင်းနေတဲ့ကြတယ်ဘွဲတွေယူတယ်ကျွန်တော်တို့ကိုယ်တိုင်အလုပ်ငန်းကွယ်မှာလေ့လာတယ်ဟုတ်လားတခြားဘွဲမြူသွားဘွဲလည်းတခြားလေ့လာတဲ့နည်းတွေနဲ့အများကြီးလေ့လာတဲ့လူတွေရှိတယ်ဒီလူတွေတိုင်းပြည်တကယ်အကျိုးပြုကျွန်တော်လာခြင်းနဲ့အဲ့ဒါဘာဖြစ်လို့သူတို့စီးချနေလဲကိုကိုဦးပြောတယ်လို့သူတို့နဲ့ပလဲနံမတဲ့နဲ့သူတို့ဩဇာရှိမယ်သူတို့အောက်ကိုဝင်တဲ့လူကိုပဲသူတို့လက်ခံနေတာဆိုတော့ဒါတော့ရှင်းနေပြီဗျာသူတို့တိုင်းပြည်ကိုကောင်းစားအောင်စေခြင်းနဲ့ဆန္ဒမှမရှိတာတကယ်တော့ကောင်းစားအောင်ဟိုကလုတ်ပေးနိုင်မဲ့လူတွေကိုမလို့ခြင်းဘူးသူတို့နဲ့အတူတိုင်းပြည်ကိုဟိုလက်စားပြီးတော့ဗျာတိုင်းပြည်ကိုဖျက်ဆီးမဲ့လူတွေပဲလိုချင်တယ်လို့ဖြစ်နေတယ်ကျွန်တော်ရောက်သွားတဲ့အခါကျတော့ကျွန်တော်ပြောပြပါတယ်သူတို့တက်ဆိုင်ရာလူကြီးတွေနဲ့တွေ့လာတော့ဟိုသူတို့တိုင်းပြည်ကျိုးအတွက်ပေါ့လေဟိုထောက်ထားပြီးတော့ဘာပြောပြခဲ့လဲဆိုတော့မြေသိမ်းတဲ့ကိစ္စโอเคမြေတွေပြန်ပေးလိုက်ပါဟဟလာတောင်းတောင်းယုံဟိုလာအသေးမွှားကိစ္စတွေပေါ့နော်တိုင်းပြည်မှာဟိုကသူတို့အခု unrest ဖြစ်နေတဲ့ကိစ္စတွေပေါ့အဲ့ဒါတွေအမြန်ဆုံးဖြေရှင်းမှာကျွန်တော်တို့အကြံပေးခဲ့တာပဲဟာဒါအကောင်းအောင်ပေးရတာလေဆိုတော့ဟိုအခုတော်တော်များများသူတို့ပညာရှင်ဆိုတဲ့လူတွေကဘယ်နှခါမျက်မြေသိမ်းတာပြောတာကြားဘူးလားခင်ဗျာအခု NPC တွေကလူတွေငញ្ញိုင်းကြီးသွားလုံနေတယ်သူတို့ကိုယ်တိုင်ကဟောဒီမိုကရေစီအင်အားစုတွေကသူတို့ယုံကြည်မှုရှိရလားကျွန်တော်မေးချင်တယ်အဲ့လိုလူမျိုးတွေကိုပဲသူတို့ကလက်ခံလိုက်တာလေငကူတော့ကဒီဘက်မှာတော့လည်းဘယ်သူမှဟိုလူတကာနဲ့မတည့်တဲ့ဟာတွေပေါ့သူတို့ရဲ့နောက်ကျောင်းတွေခင်ဗျာအဆုံဆန်းလို့ရပါတယ်အကုန်လုံးမှာကျွန်တော်တယောက်ချင်းကိုချက်လင်းလုပ်လို့ရတယ်။အဲ့တော့အဲ့ဒီလူတွေနဲ့ဥစားပြီးသူတို့ငញ្ញမ်းရေးသွားလုပ်တယ်။ကျွန်တော်တို့ကမြေသိမ်းတဲ့ကိစ္စကိုပြောရတယ်။ဟိုဥသိမ်းစိန်နဲ့ယုံကြည်တာမယုံကြည်တာခဏထားပေါ့။ဒါသူတို့ရဲ့အကျိုးကိုလည်းလိုလားလို့။ခင်ဗျားတို့မြေတွေဒီနေ့ပေးလိုက်ရင်ဒီနေ့တန်း60သောပြည်သူတွေကမနေ့ဖက်ကတထေးတွေဖြစ်သွားမယ်။အဲ့ဆိုသူမြေပိုင်ချင်းဖြစ်သွားပြီ။အဲ့တော့ခင်ဗျားတို့တက်စီပါ။အဲ့ဒါဆိုခင်ဗျားတို့အခုသိမ်းထားတာတည်းအများကြီးပြန်ရတယ်။သူတို့တွေကမြေတေကောင်55ကျက်နဲ့ခရိုနီတွေကိုယာနဲ့ချီပေးလိုက်တာပြည်သူလူထုတွေကမြေကိုပေါက်ဈေးတိုင်းပေးနိုင်တယ်ဒါဟုတ်ဒါဆိုတိုင်းပြည်တွေအကျိုးမရှိဘူးလားသူတို့လည်းအကျိုးရှိတာပဲအဲ့တော့ကျွန်တော်တို့ပြောတဲ့စကားတွေကဒါမျိုးစကားတွေပြောပြတာစ
So damu tu kahit drum belu je mu. Di meja itu alangkah juga. Tetapi soal dia ngasang ngasang ni dia ikhau juga. Pilih dolar datang orang ni piang yang sah deh. Oh, ye dua hari betul tu. Tengah sah je hari betul tu. Jaja. อ่ะมีเจ้ามีสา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 มีเจ้ามี
ဟိုပို့တုံးလာနိုင်တယ်တိုင်းပြည်စီးပွားရေးပြန်တက်တယ်အဲ့တော့လက်ကမျှွားတဲ့အပေါ်ပွားမျှတက်စကောက်ပါခွန်ကောက်ပါဟဲ့လားမလားကျွန်တော်တို့ကိုယ်တိုင်လိုက်ပြီးတော့ကောက်ဆိုကောက်ပေးလိုက်အောင်မယ်ပေါ့နော်အဲ့ဒါမျိုးကိစ္စနောက်တိုင်းရင်းသားတွေနဲ့ကိစ္စအဲ့တော့တိုင်းရင်းသားတွေနဲ့ပါဝါရှယ်ယာရင်းလုပ်ပါရီဆော့စ်ကိုရှယ်ယာလုပ်ပါကျွန်တော်တို့အကြံပေးခဲ့တယ်ပါဝါရှယ်ယာရင်းလ
ကျွန်တော်တို့ရဲ့အဲအကြောင်းပြကျန်တာတွေတော်တော်ကုန်ကုန်သွားတယ်။တိုင်းရင်းသားတွေနဲ့ဆိုလို့ရှိရင်ဒါစစ်ပွဲကြီးကကိုလုံးကငင်းညမ်းသွားမှာအဓိကပြဿနာအားဒါပဲ။ဆိုတော့အခုအဲ့ဒီကားကိုမသွားဘဲနဲ့ခါတဲ့ဝေးလေကြောင်ပတ်လုံနေတာအခုဟိုငင်းညမ်းရမရောက်ဘူး။နောက်တိုင်းရင်းသားတွေလည်းကျွန်တော်ကပြောချင်တယ်ဗျာ။တယောက်ဒုက္ခရောက်နေတော့တယောက်ခွင့်ကောင်းမရှိပါနဲ့။ဒီကိစ္စလည်းဟုတ်
No, ไอ้90 90จ้าวพี่ก็ได้สกาวันอ่ะจ้าวเราเปลี่ยวแค่ดีเลยเนาะไอ้มาตูรู้ว่าอภิคายะเคยเลุบตัวเลยตะคาอะคู่กระเชียดุขยอกดอกกินฮะเลุบเลยสรแล้วเตี่ยวดุขยอกนี่เราเตี่ยวอีสไพรท์ไม่เลุจาปูบ่เปียคว่นงาไม่อยู่จาปูนอกตะคาอะคู่เฟรเรปี่ดองสุตัดพั่วละจ้าวหวานตาเลยโอเคเออไอ้เท่มาบะมาแล้วป่าสิจ้ะมาเลยโอเคจ้าวเราคณะจ้าวอเมียเปียวไล่อ่ะเปียวโหดะเปียวอ่ะมั้ยสรเนาะคณะเปียวบ่ เออเตยนี่แหละมาตากองไม่แก่วายมาพูจักปูเยี้ยจีเลยคุณน่ะเปล่าดิไอ้ไตคันนี่ไตหน้าเอี้ยซื้อเลยနိုင်ငံဖွဲ့စည်းသမားတွေอ่ะဒီမตากองမြန်မြန်ฉလိုက်တော့ဘာဖြစ်လို့လဲဆိုတော့ဒီခုနပြောတဲ့ဟာလား 26 ဒီလူငယ်တွေရဲ့အကူအညီတွေဒီလူငယ်တွေရဲ့ဥဆောင်မှုခံစားနာတွေကိုကျွန်တော်တို့ဖွင့်ပေးဖို့လိုလာပြီသူတို့ရဲ့ဥဆောင်မှုတွေလည်းကျွန်တော်တို့လိုလာတယ်အဲ့တော့နိုင်ငံတကာမှာဒီအတက်ပညာတွေသင်သွားတဲ့လူတွေဟဲ့လားအတွေ့အကြုံရှိတဲ့လူတွေဝင်ပြီးတော့ခေါင်းဆောင်လုပ်ကြပါဝင်ပြီးတော့ဒီဟဲ့လားလာမယ့်ရွေးကောက်ပွဲတွေမှာဝင်ရွေးခံကြပါဟဲ့လားလူတို့ကိုအလင်းရောင်ပြကြပါလို့ပဲကျွန်တော်တိ
င်းနဲ့ကြာသွားပြီအဲ့တော့ညီကုန်းချုပ်နေနဲ့ပြောရရင်2015ကတ်နေပြီเนาะနောက်နှစ်ပတ်ဆိုကျွန်တော်2015လည်းဝင်ကောင်းပါဒါပေါ့လားအဲ့တော့ဘာတွေလုပ်ကြမလဲဘာတွေပြုပြင်ပြောင်းလဲတဲ့နဲ့ဘလို့ပြုဘာတွေပြုပြင်ပြောင်းလဲတဲ့တာတဲ့ဘလို့ပြုပြင်ပြောင်းမလဲတဲ့အထည်ကိုကျွန်တော်နေနဲ့ဆက်ပြီးတော့ဆွေးနွေးကြအောင်လို့เนาะနောက်ဝိုင်းနေပါเนาะအဲ့လိုပြောကြရင်ညီကုန်းချုပ်ပါတယ်ခင်ဗျာ